ဝိုင်းချမ်းမှာကျတော့တငယ်ချင်းနဲ့လေသူနဲ့မမောက်ဆိုစားတွေ့ဆိုမတော်ရဲလို့ဆိုတငယ်ချင်းနဲ့နှစ်ယောက်တွေ့ရဲတွေ့ပြီးတော့မှအဲ့မှာစားရပါစားရပဲပြန်လာကြောက်လို့ဟုတ်ကျွန်တော်ကတော့အဲ့လိုပေါ့ကျွန်တော်ပိုးနေရတဲ့အချိန်ဆိုတော့တက်မှာအဲလူစိုးလူစိုးရပိုးနေရတော့အရက်တွေပိုင်းမတော့ပြအဲ့မှာကျွန်တော်ရုံးရုံးရတဲ့အချိန်ကိုအဲ့အဲ့မှာ Netflix ကြည့်အဲ့ချိန်ပဲအဲ့ချိန်လေးတစ်ချိန်ပဲဘာလို့မနက်ထက်ကကျွန်တော်ကရုံးကသွားနေရောအဲ့ဟိုပြန်ရောက်တဲ့အချိန်လေးဆိုရင်အဲ့သမီးနာနေရသူအိတ်သွားပြီဆိုရင်တော့မိန်းမနာမှာပဲအဲ့လိုမျိုးရုပ်ရှင်ကြည့်ကြတယ်အခုတော့ဘူကြီးကကြည့်မြန်ဟွာလီ तू ကရီစားဖြစ်ကြရမြန်နဲ့အများကြီး long distance relationship အများကြီးလည်းမတွေ့ရဘူးမြန်နဲ့ယူပြီးတော့လည်း तू ကအများကြီးခရီးသွားနေရဆိုတော့ဟိုအရင်မြန်တို့ကြာမှာအဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှဟိုတိတ်ပြောရမလို့ပြီးတော့ तू ကအလုတ်အားရနဲ့အများကြီးမဲမိသားစုနဲ့ပဲအချိန်ပေးရဘယ်မှလည်းမသွားဘူး night out တွေပါဆိုဝေးတကယ်ချင်းနဲ့လည်းတိတ်မတွေ့ဖြစ်ဘူးပေါ့နော်အဲ့လိုပွဲတက်တာတွေပါလေတော့ပဲရှိရဲအဲ့တော့မြတ်တို့ညောင်ကအများတန်းအဲ့ကိစ္စအတွက်ဘာမှညှိနှိုင်းရှာမလို့တူတူအများတန်းရှိဖြစ်တယ်ဟုတ်ခလေးကလည်းဟိုကျွန်တော်ရားတယ်လာတယ်ဟုတ်အဲ့မျိုးဆိုတော့လေဟိုသုံးယောက်ကအများတန်းလုံးလုံးလုံးပဲအိမ်မှာဆိုဟိုသွားလဲဟိုနားလေးသွားလဲလုံးလုံးလုံးပဲသွားတယ်ဘာမှမတိတက်စားအချိန်ကလေးကသူ့အဖေရုံကပြန်လာပြီသူ့အဖေအတန်လေးနည်းနည်းကြားရတယ်ဟိုစကားတော့မပြောတတ်သေးဘူးဒါပေမဲ့အဲ့လိုခေါင်းထောင်ပြောပါလေအဲ့လိုရှာတာဘာမှမသိဘူးအဲ့လိုမျိုးပဲသူ့သမီးကသူ့ဟိုပဲဟိုဖြစ်တယ်ပန်းပူရှာတာပေါ့နော်ပန်းပူရှာမယ်ပြီးတော့သူသမီးတွေအိမ်နာပြုဖို့ခေစားစစ်စားဟုတ်တယ်ကျောင်းသမီးက300တောင်ရှိတော့သိရမလားဟာလို့အားလို့ဟိုဘယ်အသားရောင်လဲမမြင်ဘူးသိရမလားဘယ်ဒီသားလာမဲမသိရဲ့ဒါ300ယောက်တော့သိရမှာလို့ဝိလမကြောင်နေခုလိုမျိုးငိန်စိန်တဲ့အချိန်လိုမျိုးကောင်းလေးနေတွေ့ရင်တော့ကောင်းတော့မလို့အဲသိရမလားကျွန်တော်ငယ်တော့ပုံစံမျိုးနဲ့တွေ့ရင်တော့ဘယ်ကောင်းမလဲပေါ့ဗျာသူစဉ်းစားထားတော့သူစိတ်ကူးဝင်ထားတဲ့ဟာတော့ရှိပါတယ်အဲ့လိုမျိုးသူ့သမီးကိုချစ်တဲ့သူဘာသူမဆိုတော့နော်သမီး3ယောက်ရှိရဲ့အဲ့သမီး3ယောက်စလုံးကြိုက်တဲ့သူနဲ့ယူထားရမယ်ယူထားရမယ်အိမ်ကိုခေါ်ထားရမယ်သူရှာကျွေးမယ်ကျွန်တော်ရှာကျွေးမယ်ဘာလုံးဝမလုပ်နိုင်နေဘူးသမတ်တွေဘာမှလုပ်ချင်မှာသူပဲရှာကျွေးကျွန်တော်ကရှာကျွေးစိတ်ကူးဝင်တာပေါ့သူကမစဉ်းစားစဉ်းစားနေကျွန်တော်ကခီးသွွားစရာကိုရှိနေတာအခုအဲ့ဟိုအမှန်တကယ်73နှစ်ကဟိုကြောင့်ဘန်ကောက်မှာအစည်းအဝေးရှိရဲအဲ့မဲ့အခုက Wuhan virus ဖြစ်တော့လေအားမဲမသိဖြစ်နေအဲ့တော့ကျွန်တော်က Valentine Day ကိုလုပ်ပေးရမှာလားမလုပ်ပေးရမှာလားဘာလုပ်ပေးရမှာပေါ့လုံးလိုက်ရလို့ဘူးမဆန်တော့အခုကတရုတ်ဆန်လားမမသူဟိုဟာဖြစ်တဲ့အချိန်တော့ Rose Sun နဲ့ Rose Sun နဲ့ဆိုတာအဲ့လိုမျိုးည12နာရီတိတိမှာသူအလုတ်ရှိရဲ့မျိုးတစ်မျိုးကနေသူရောက်ချလာတယ်ပြီးတော့လို့လက်ဆောင်တွေအများကြီးနဲ့ရောက်လာပေါ့နော်နိုင်ငံတိကပထမဆုံးနိုင်ငံတိကနိုင်ငံတိကတစ်နှစ်ပဲယူပြီးတော့နောက်တစ်နှစ်ယူပြီးတော့အဲ့လိုဖိုက်ကြီးနေတဲ့အချိန်ကျတော့ပန်းစည်းလေးတစည်းနဲ့ပစ္စည်းရောမှာဒါမှအမှန်ကန်ပေးဦးပေါ်တာပေါ့လေဒါမှမဟုတ်သိပါအပြစ်ပစ်ဖြစ်တဲ့ကလည်းမဟုတ်ဘူးနေကချစ်ဖို့ပဲလိုတာယောက်ျားလေးအခုမပြောင်းလဲဘူးညောညင်းနေကပူပူချစ်တာညောအင်းညင်းနေကအချစ်နဲ့အပြင်းမှမထုတ်ပြတတ်တာပဲခက်တာအားနေကြကျွန်တော်တော့မနီယောမှာစေးရောစေးတော့မနီယောစေးရောစင်လာအဖျားကြီးရဲ့ဆိုပြောမှ emergency ကိုဖုန်းခေါ်လိုက်တော့သူက Wuhan virus နဲ့တန်တရားရှိရောခေါ်လာခဲ့ဆိုတော့နေစေးရောတက်လာမဟုတ်တကယ်တမ်းအဖျားမကြလို့ဆိုပြောဆရာဝန်ပြောတဲ့အချိန်မှာဆရာဝန်ကအဲ့လိုမျိုးထင်သွားတော့ဟိုစေးရောခေါ်တက်လိုက်တာပေါ့နော်တကယ်တမ်းတော့အဲ့တွေးရအကောင်လုံးဖောက်စစ်တယ်အကောင်လုံးစစ်ဆေးကြည့်ခါမှာအဲ့ဒါမဟုတ်ဆိုတော့မနီယောသူစေးရောကပြန်ဆင်းလာရဟုတ်အတိအကားတော့အပြင်းလေးပါးသွားလို့ရှိရင်လူသားသူသားသွားလို့ရှိရင် mask သက်သွားပြီးတော့အများလက္ခဏာစီ hand sanitizer တွေစောင့်ထားပေါ့နော်မြေတို့ကလေးရှိရောအရန်ကယူဆိုင်ရအပြင်းကနေလူတယောက်လာပြီးဆိုတော့အပေါက်အိမ်တကားကမှ hand sanitizer ထားတယ်တိကျလက်စီပြောမှဝင်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးမြတ်တော်ကတော့အဲ့ဟာလေးကိုလုပ်ဖြစ်တယ်ဟုတ်မဟုတ်ဟာတာပေါ့ဗျာအဲ့ဒါမှကျွန်တော်ဆရာဝန်ကြီးကအမစီတက်ပြီးတော့လက်လေးကြီးဆုပ်ပြီးတော့ကျွန်တော်မေးရတရုတ်တွင်နဲ့တွေ့လာလားတဲ့ဒီတရုတ်ကြီးကိုဗျာတရုတ်တွင်နဲ့တွေ့လားတွေ့လားဟာတာကျွန်တော်တရုတ်နဲ့လည်းမတွေ့ဘူးဘယ်သူနဲ့မှလည်းမတွေ့ပြီလေကျွန်တော်အဲ့မှာဟိုဟာဒီလူကြီးတွေနဲ့ကျွန်တော်အဲ့မှာအစည်းအဝေးလေးတစ်ခုရှိတော့ကျွန်တော်နေပြီးတော့သွားတာအဲ့ဒါပဲအပြေအကြောင်းပြန်လာတယ်သူတို့အကျိုးအကြောင်းလေးပြောပြသူတို့လည်းစောင့်ကြည့်ပြီးအော်ရေဒီကောင်အဖျားပြန်ကြွားသွားတယ်မဟုတ်လောက်ဘူးဆိုပြီးပြန်လွတ်ပြေးလိုက်တယ်အဲ့ဒါနဲ့ဒီနေ့ဒီပွဲလေးကိုရောက်တာနှမလို့ရောက်မှမသိဘူးကျွန်တော်တို့အားပေးနေတဲ့တမိသားစုလုံးအားပေးနေတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်နောက်ပြီးတော့ဟို virus ရဲ့အပြင်မှာပြန်နေအောင်အားလုံးယူဆိုင်ကြပါခင်ဗျဟုတ်